ရန်ကုန်စတော့အချင်းမှာစတော့ရှယ်ယာတွေကိုအွန်လိုင်းကတဆင့်ရောင်းဝယ်ပြုလုပ်တဲ့အခါတခြင်းကိုအများဆုံး7,100အထိသာခွင့်ပြုထားတယ်လို့သိရပါဗျ။အနည်းဒီမှာ300တဲ့ရောင်းဝယ်ရှိနေတာပေါ့။ Limited Transaction အကြောင်းရောင်းဝယ်ခြင်းလုပ်တဲ့အခါ300အများဆုံးတရားဝယ်ရှိတယ်။ဒီလိုဆိုတော့ဒီမှာစိတ်ကျန်တာ Online ကတော့ customer ချိန်တဲ့ချိန်တင်လို့ရတယ်။ဒါပေမဲ့သူတင်လိုက်တဲ့ဟာတော့7နိုင်မှမြင်လဲမြင်မယ်။ဒီကေတနိုင်မှာဖြစ်နေတယ်နှစ်ကြိမ်တည်းမှာပဲဒီမီယာမှာတော့အခြားသူတွေနဲ့ရောဝင်တာမြန်မာနိုင်ငံဝေချေးတပ်တွေကလက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင်ကဒီဇင်ဘာလ26ရက်နေ့ကစပြီးဝေချေးတပ်တွေကလက်မှတ်ကော်မတီ၄ခုကိုအွန်လိုင်းကတဆင့်ဝန်ဆောင်မှုပေးဖို့ခွင့်ပြုခဲ့ပါတယ်လက်ရှိမှာကော်မတီတစ်ခုပဲဝန်ဆောင်မှုစတင်နေပြီးကျန်သုံးခုကတော့ဇန်နဝါရီလပထမပတ်မှာဝန်ဆောင်မှုစတင်မှာဖြစ်ပါတယ်ပရိုဂျက်ရာဈေးကွက်ကထရေးဒင်းပို့ပြီးတော့ရင်အတက်ပင်နဲ့ငွေကြေးတွေဖြစ်လာတွက်လက်လာဖို့ investor တွေများလာဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်တာเนาะအဲ့တော့ဒီ online trading လုပ်ပြီဆိုရင်ဟိုကဒီရန်ကုန်လက်တန်းနိုင်ငံလုံးဝနေပြီးတော့ investor တွေကနေပြီးတော့ smartphone ရှိရင်လည်းလုပ်လို့ရပါတယ်လုပ်လို့ရသွားတယ်လုပ်လို့ရသွားမယ်ဆိုတဲ့အခါပို့ပြီးတော့ investor တွေပို့ပြီးတော့ရင်များလာများလာ online စနစ်နဲ့အရောင်းဝယ်လုပ်လို့သူတွေအနေနဲ့online ရောင်းဝယ်မှုစည်းမျဉ်းတွေနဲ့ပတ်သက်တဲ့သဘောတူညီချက်တွေကိုထပ်မံချုပ်ဆိုရမှာဖြစ်ပါတယ်။ချုပ်ဆိုပြီးတာနဲ့ငွေကြေးသက်သေကလက်မှတ်ကော်မတီရဲ့ application ကိုမိမိရဲ့ဖုန်းကွန်ပျူတာထဲမှာထည့်သွင်းပြီးအသုံးပြုနိုင်မှာဖြစ်ပါတယ်။ဒီ data တွေအနေနဲ့ဒီ application ကိုကျင်သားရရင်မှရအောင်မယ်။ဒီ ban application တော့မှကျင်သားမရသေးဘူး။ stop application ဆိုတော့ကျင်သားရရင်မှရအောင်။အဲ့တော့ဒါလေ့ကျင့်ဖို့အချိန်လေးယူပေါင်းယူအောင်မယ်ပေါ့နော်။ဒါပေမဲ့ဒါ2018ကတော့ပို့ပြီးတော့ဒီနေ့ဆိုင်လှုပ်ရှားတက်လာမယ်ဒါရှိပါ